ကျွန်တော်တို့ function နဲ့ပတ်သက်ပြီးဆက်ပြောအောင်เนาะဟုတ်ပြီဒီတစ်ခေါက် function ကကျွန်တော်တို့ကိုအုံနောက်ထဲပေါ်ရင်ပေါ်တယ်လို့ရေးလို့ရတယ်เนาะအခုကျွန်တော် function တစ်ခုဖန်တီးမယ် def fun c ဆိုပြီးတော့ကျွန်တော် function တစ်ခုဖန်တီးလိုက်မယ်အဲ့ function ထဲမှာကျွန်တော် variable တစ်လုံးသတ်မှတ်လိုက်မယ်เนาะ var ဆိုပြီးတော့ကျွန်တော် variable တစ်လုံးသတ်မှတ်လိုက်ဥပမာ a ဆိုလဲရတယ်เนาะfunction တစ်ခုသတ်မှတ်လိုက်မယ်ပြီးတော့ print ဆိုပြီးတော့ a plus ဟုတ်ပြီနော်ဒီစာသားလေးနဲ့ပေါင်းပါwall ပေါ့ o r l t wall ဆိုတဲ့စာလုံးနဲ့ပေါင်းမယ်ဟုတ်ပြီအောက်မှာဒီ function တွေကိုကျွန်တော်တို့က value ထည့်ပေးရမယ်နော်ဒီ a ဆိုတဲ့နေရာကိုကျွန်တော်တို့ value ထည့်ပေးရမယ်ဟုတ်ပြီအဲ့ဒီ a နေရာမှာကျွန်တော်တို့ဗာထည့်ခြင်းလဲဆိုတော့ hello ပေါ့ hello အဲ့တော့ကျွန်တော်တို့ run ကြည့်ရအောင်run ကြည့်လိုက်တော့ hello world ဆိုပြီးတော့ထွက်လာတာတန်မိုးသတ်မှတ်ပြီးတော့ပေးတာပေါ့နော်ဟုတ်ပြီကျွန်တော်တို့နောက်ထပ် program လေးရေးကြည့်အောင်ဒီခါဒီမှာ name ဆိုပြီးတော့ကျွန်တော်တို့ပေးလိုက်မယ် name ရယ် message ရယ်ဆိုပြီးတော့ပေးလိုက်မယ်ဒီမှာဘယ်လိုလုပ်ချင်လဲဆိုရင်hello hello မောင်မောင်ပေါ့ရေးချင်တဲ့စာသား hello မောင်မောင် message မှာကျတော့ good morning ပေါ့နော်အဲ့တော့ hello ဒီနားမှာ name ထည့်မယ် name ထည့်မယ်ဟုတ်ပြီကိုမှာပဲ copy ပေါင်းလိုက်မယ် name ထည့်မယ် hello မောင်မောင်ပြီးတော့ message ဆိုပြီးတော့ထည့်မယ် okay msg ဆိုပြီးတော့ကျွန်တော်ရေးလိုက်မယ်ဟုတ်ပြီကျွန်တော်တို့ value သတ်မှတ်ရအောင် name နေရာမှာဗာထည့်မလဲမောင်မောင်သူ့အစဉ်တိုင်းပဲเนาะမောင်မောင်ပြီးတော့ဒီမှာ good morning ဆိုပြီးတော့ထည့်လိုက်ဟုတ်ပြီကျွန်တော်တို့ run ကြည့်အောင် run as python run အဲ့တော့ hello မောင်မောင် good morning ဆိုပြီးတော့ထွက်လာတယ်အဲ့တော့ဒီ name ကဒီမောင်မောင်ကိုစားပြုတယ်ဒီ message ကဒီ good morning ကိုစားပြုတယ်เนาะသူ့အစဉ်လိုက်တိုင်းရေးเนาะဟုတ်ပြီဘယ်လိုပြောမလဲအရှိမဒီလိုကြီးgood ဆိုပြီးတော့အနောက်မှာဒီလိုကြီးမောင်မောင်ဆိုပြီးတော့အဲ့လိုတော့မရေးနဲ့ပေါ့เนาะအဲ့လိုဆိုရင်သူအစဉ်တိုင်းဖြစ်သွားလိမ့်မယ်ဟုတ်လား hello good မောင်မောင်ဆိုပြီးတော့ဖြစ်သွားလိမ့်မယ်เนาะ okay အားလုံးပဲနားလည်မယ်ထင်ပါတယ်